Hello မင်္ဂလာခင်ကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးပြပြသွားမယ်ဒီ page owner ကမသိနားမလည်ပဲနဲ့ copy video တွေ download ဆက်ပြီး teacher edit လုပ်ပြီးသူ့ရဲ့ page မှာတင်ပြီးသွားတဲ့အချိန်မှာ copyright team မှာ page quality အဝိုင်းဖြစ်သွားခဲ့တဲ့ဒီနေ့ဒီ video မှာတော့ copyright video တွေကို copyright looking အောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ဒီ page ကိုကျွန်တော်တစ်ချက်တော့ကြည့်မှဆိုရင်နည်းနည်းအောက်ဆင်းတော့ကြည့်မှဆိုရင်ဒီမှာလဲကိုယ်ပိုင် video မဟုတ်ဘဲနဲ့သူများ video download ဆက်ပြီးတင်နေ teacher edit မလုပ်ဘဲနဲ့တင်တဲ့အတွက်ကြောင့်သူ့ရဲ့ page မှာဒီလို strike ထိတော့ခဲ့တဲ့ဒီလို strike ထိမှာအဝိုင်းဖြစ်သွားခဲ့ပြီးဆိုရင်ဘယ်လိုပြပြင်သွားရမလဲဆိုပြီးကျွန်တော်ရဲ့ channel ကျွန်တော် page မှာ video ပေါင်းများစွာကျွန်တော်တင်ပေးထားတဲ့ episode တစ်ချက်တော့ကြည့်နိုင်ပါတယ်ဒီနေ့ဒီ video မှာတော့ကိုယ်ပိုင် video မဟုတ်ဘဲနဲ့သူများ video တွေအလွယ်တကူ download ဆိုပြီးဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးကျွန်တော်အားလုံးပြပြသွားမယ်အဲ့အတွက်ကျွန်တော်ဒီမှာ video editing software တစ်ခုကျွန်တော်ဖွင့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်အရင်ဆုံးဒီဥစ္စာတစ်ချက်နေမှဒီ project setting တစ်ချက်သွားမယ်ပြီးလို့ရှိရင်customer တစ်ချက်နေပြီဆိုရင်ကျွန်တော်ဒီမှာ1380အများ1380 ရွေးပြီးသွားမယ်ဆိုရင်ဒီလိုမျိုး4000 site နေဖြစ်လာမယ်ဒီ4000 site ကျတော့ကျွန်တော် page မှာတင်တဲ့ video site quality ဖြစ်တဲ့4000ဆိုရင်တော့ကျွန်တော်တို့ Facebook မှာလည်းကြည့်ရတဲ့အဆင်ပြေတယ်ပြီးလို့ရှိရင် Instagram မှာလည်းကြည့်ရတဲ့အဆင်ပြေတဲ့အတွက်ကျွန်တော်ဒီ site ကိုကျွန်တော်တစ်ချက်ရွေးပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြပေးမယ်download နဲ့တစ်ချက်တော့ဒီမှာကျွန်တော် download ဆွဲထားတဲ့ video ရှိတယ်ဒါကြောင့်ကျွန်တော်ဘယ်က download ဆွဲလဲကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဒီမှာပေါ့နော်ဒီ video ကျွန်တော်တစ်ချက် download ဆွဲလိုက်တယ်သူများ page video ကိုဘယ်လို edit လုပ်မှတင်သွားရမလဲဆိုကျွန်တော်ပြပြပေးရပါမယ်အဲ့အတွက်ကျွန်တော်ဒီ double click ထောက်ပြီးမှဒီ video တစ်ချက် open နေလိုက်မယ်နေလိုက်ဆိုကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကိုနံပါတ်3နေရာထားမယ်နံပါတ်3နေရာထားမှဒီ video တေချာလေးဖွင့်ပြီးမှ edit လုပ်တော့ပါကိုမလို့ချင်တဲ့နေရာကိုဖြတ်ချင်တဲ့နေရာလေးဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာလေးကိုနည်းနည်းဒီစာမဒီအနီရောင်လေးဒီလိုဆွဲပြီးမှကျွန်တော် delete လုပ်တော့ရဒီဥစ္စာတစ်ချက် right click ထောက်ပြီးမှကျွန်တော်ဒီကနေ delete တော့လိုက်ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ computer delete လို့နေတော့ရတယ်ဒါမှမဟုတ်ကျွန်တော် shortcut နေတော့ရတယ်ကျွန်တော် shortcut နေပြီးတော့မယ်အတွက်ကြောင့်မို့ shortcut တစ်ချက်နေတော့ဒီမှာ automatic ပြတ်သွားခဲ့ပြီတကယ်တော့ကျွန်တော်တို့ဒီဘက်ကအပန်းလေးကျွန်တော်ဖြတ်ချင်တဲ့ solution နဲ့ကျွန်တော်ဒီအစမ်းရောင်လေးဒီလိုဆွဲမယ်ဆိုရင်ကျွန်တော်ဖြတ်သွားလိုက်ရတာပေါ့နော်အလွယ်တကူပေါ့နော်ဒါကြတော့ကို download ဆွဲလိုက်ပြီးကိုကိုယ်တိုင်တစ်ချက်ချင်းချိန်ပြီးကိုကိုယ်တိုင် edit လုပ်ပြီးသွားပါကျွန်တော်တို့ shortcut အနေနဲ့ပဲကျွန်တော်ပြတ်သွားမှာပေါ့နော်ဒီ video တစ်ချက် download ဆွဲလိုက်ပြီးဆိုရင်ကျွန်တော်ဒီမှာဆွဲချက်လိုက်ပါမယ်ဒီဥစ္စာပေါ့နော်ဆွဲချက်လိုက်ပြီးကျွန်တော်တစ်ချက်ဖွင့်ကြည့်လို့ဘယ်နှလောက်အဆင်ပြေလဲပေါ့နော်အဆင်ပြေလို့ကျွန်တော်ဒီဥစ္စာကျွန်တော်နည်းနည်းလေး cut လုပ်ပြီးသွားလိုက်ပါမယ်နည်းနည်းအပေါ် cut လုပ်ပြီးသွားမယ် okay ပြီးကျွန်တော်တစ်ချက်ဆွဲဆန်းလိုက်ပါမယ်ကျွန်တော်ဒီလို cut လုပ်တဲ့ကျတော့ကျွန်တော်ဒီအပေါ်မှာ title တစ်ခုထည့်သွားဖို့ပေါ့နော် title ဆိုကျွန်တော်ဒီ video နဲ့တက်ဆိုင်တဲ့ခေါင်းစဉ်လေးတွေပေါ့ဒါကြတော့ကိုအဆင်ပြေလို့လုပ်သွားလိုက်ပါနည်းနည်းလေးအပေါ်ပြန်ဖွင့်လိုက်မယ်okay ဒီပုံစံလေးဖြစ်သွားခဲ့ပြီဆိုရင်နည်းနည်းလေးလိုသေးတယ် okay ဒီပုံစံလေးဖြစ်သွားခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်အခုနောက်download ဆွဲတဲ့နေရာတစ်ချက်ပြန်သွားမယ်ကျွန်တော်ဒီနေရာ download ဆွဲတဲ့အတွက်ကျွန်တော်ဒီ video အကြောင်းရင်းကတော့လာပြန်ပြီးမြေမင်းနဲ့ကိုတော့ဆိုတော့ဥစ္စာကျွန်တော်ဒီဥစ္စာလေးတစ်ချက် copy ကူးလိုက်မယ်လူတွေရဲ့ attention ဖြစ်အောင်ကျွန်တော်တစ်ချက်လုပ်ပြီးသွားမှာပေါ့နော်အဲ့တော့ကျွန်တော်ဒီ plus icon တစ်ချက်နေပြီးသွားမယ်ဆိုတော့ဒီမှာအပေါ်မှာ tab လေးတွေပွင့်ပြလာမယ်ဒီ tab ပွင့်လာပြီးခဲ့ပြီဆိုရင်ကျွန်တော်ဒီမှာဒီဥစ္စာတစ်ချက်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ထောက်ပြီးမှဒီမှာပို့မယ်ပို့ပြီးဆိုရင်ဒီဥစ္စာတစ်ချက်ဆွဲဆန့်လိုက်ကျွန်တော် video ဘလောက်ရှိရအဲ့လောက်ထိဆွဲဆန့်ပြီးမှကျွန်တော်ဒီမှာဆိုရင်အခုနောက်တော့ copy ကူးလာတဲ့စာကိုဒီမှာတစ်ချက် paste လုပ်ပြီးသွားမယ် paste လုပ်ပြီးဆိုရင်ကျွန်တော်ဒီဥစ္စာကိုအဆင်ပြေလိုမျိုးဆွဲချက်ပါ okay ကျွန်တော်ဒီပုံစံဆွဲချက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာနည်းနည်းလေးဒါကြတော့ကိုအဆင်ပြေလို့လုပ်တော့လိုက်ပါနော်ဒါကြောင့်ကျွန်တော်နမူနာအနေနဲ့ကျွန်တော်လုပ်ပြရဖြစ်ပါတယ်။ Okay ကျွန်တော်ဒီပုံစံထားလိုက်မယ်။ဒီပုံစံထားလိုက်ပြီဆိုလို့ရှိရင်လူတွေဗီဒီယိုကြည့်ရင်တစ်ခါတည်းဒီဥစ္စာမြင်တာပေါ့နော်။ Okay ကျွန်တော်ဒီပုံစံလုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီအောက်မှာဆိုလို့ရှိရင်တခုကျွန်တော်ပြပေးမယ်။ဒီလိုလေး like တခုထည့်လိုက်ပါနော်။ကိုအဆင်ပြေတဲ့ဥစ္စာပေါ့နောက်မှာဗီဒီယိုရဲ့အောက်ခံ background မှာထည့်ပြီးတော့ပါ။ဒါကြတော့ကျွန်တော်တို့ဖုန်းနဲ့လေးလုပ်တော့လို့ရတယ်လို့ computer PC ရှိရင်တော့ပို့ပြီးမြင်တယ်။ Okay ကျွန်တော်ဒီဥစ္စာလေးအဆုံးထိဆွဲချက်လိုက်ပါမယ်။ video ရဲ့နောက်ခံပါနော် okay ဆွဲချက်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာပဲပြန်မှတ်သွားမယ်ဒီ copy video တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုရင်ဒီဥစ္စာ caption တစ်ခုကျွန်တော်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအတန်လေးနည်းနည်းလေး increase ဖြစ်အောင်ဆို noise remove ဆိုတော့ကျွန်တော်တစ်ချက်ထည့်လိုက်မယ်ထည့်ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနားမှာဒီဥစ္စာကို100လောက်ထားလိုက်မယ်ခင်ဗျ100ဆိုတော့အရင်တော့များတယ်ဒါပေမဲ့ copy ကူးလာတဲ့အတန်နဲ့ကျွန်တော်တို့အခု export လုပ်မယ် edit လုပ်မယ်အတန်နည်းနည်းလေး different ဖြစ်အောင်ကျွန်တော်လုပ်လိုက်တဲ့ဖြစ်တယ်ကျွန်
ကျွန်တော်ဒီအောက်မှာဆိုရင် original video တခုထည့်မယ် original video ဆိုတဲ့ဥစ္စာတော့ကျွန်တော်ဒီ screen recording လုပ်တဲ့ဥစ္စာပေါ့နော်ကျွန်တော်ဒီ download ဆွဲလာတဲ့ video က9 minute ရှိလို့ရှိရင်ကျွန်တော်ဒီ screen recording က9 minute လုပ်လိုက်ပါအဲ့ဒါကျတော့ original video ဖြစ်တဲ့အတွက်ကြောင့်ဒီအောက်ဆုံးမှာထည့်မယ်တကယ်လို့ကျွန်တော်ဖုန်းနဲ့အလုပ်လုပ်တော့တဲ့ဖုန်းနဲ့ video editing လုပ်တော့တဲ့ဆိုရင် original video ဆိုရင်ကျွန်တော်ဖုန်းမှာ screen recording လုပ်ဖို့အခက်အခဲဖြစ်တဲ့ဆိုရင်ကျွန်တော်ဖုန်းရဲ့အနောက်ကင်မရာဖြစ်ဖြစ်အရှိကင်မရာဖြစ်ဖွင့်ပြီးမှကိုကြိုက်တဲ့ shoot ခင်းတစ်ခုခုကိုကြိုက်တဲ့နေရာတစ်ခုခုကို video 9 minute စာရိုက်ပြီးမှကျွန်တော်ဒီအောက်မှာထည့်လိုက်မယ်ကျွန်တော် screen recording လုပ်ထားတဲ့ဥစ္စာရှိရပြီကျွန်တော်ဒီမှာတစ်ချက်ကျွန်တော်ယူလိုက်ပါမယ်နောက်တစ်ချက်ပြပြီးဒီမှာပေါ့နော်ဒါကျွန်တော်အားလုံးက screen recording လုပ်ထားတဲ့ဥစ္စာအဲ့ဒါကြောင့်ဒီအောက်မှာထည့်လိုက်မယ်အောက်မှာထည့်ပြီးဆိုရင်ကျွန်တော်ဒီနားတစ်ချက်နှိပ်မှဒီ select နှိပ်မယ် select နှိပ်ပြီးဆိုရင်ကျွန်တော်ဒီဥစ္စာဖြတ်လိုက်တာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာနှိပ်မှကျွန်တော်ဒီပုံစံလေးဆွဲဆွဲမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာပါတဲ့အတန်ဖြောက်မှအတွက်ကြောင့်မို့ဒီကနေ့ဖြောက်သွားလိုက်ရတယ်ဒါပေမဲ့အလွယ်ကူဆုံးဖြစ်အောင်တစ်ချက် right click ထောက်ပြီးမှဒီမှာ silent audio ရှိရကျွန်တော်ဒီဥစ္စာတစ်ချက်နှိပ်မှဒီဥစ္စာလုံးဝ silent ဖြစ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ထောက်ပြီးဒီမှာတော့ area လေးတွေပြတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်မှသူဆွဲဆန်းလိုက်ပါမယ်ဒီဘက်ကလည်းကန်ရင်ကျွန်တော်ဒီဆွဲဆန်းလိုက်မယ်ဆွဲဆန်းလိုက်ပြီးဆိုရင်ကျွန်တော်ပထမတော့ကထည့်လိုက်တဲ့ဥစ္စာကျွန်တော် original video ဖြစ်တဲ့ဒုတိယတစ်ခုမှာကျွန်တော်ဒီအခန်းတစ်ခုအနေနဲ့ background ထည့်လိုက်တယ်တတိယမှာတော့ကျွန်တော် copy video ထည့်လိုက်တယ်ပြီးမှတိုင်းကျွန်တော်ဒီ open မှာဆိုဒီ test ကျွန်တော်တစ်ခုထည့်လိုက်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ကိုကြိုက်တဲ့ဥစ္စာလေးပေါ့နော်ကိုကြိုက်တဲ့ဥစ္စာလေးဆိုကျွန်တော် video share ပေးပါဆိုတဲ့တစ်ခုကျွန်တော်ထည့်လိုက်ပါမယ်ကိုအဆင်ပြေလို့ edit လုပ်သွားပါကိုတင်တဲ့ video ပို့ပြီးမှကောင်းပါစေကျွန်တော် download ဆွဲလိုက်တဲ့ video ထက်ဆိုင်ကျွန်တော်ပြန် edit လုပ်တဲ့ video က download ဆွဲလိုက်တဲ့ video ထက်ဆိုင်ပို့ပြီးမှကောင်းပါစေပေါ့နော်အတန်ပိုင်းဆိုင်ရာမှာရုပ်ပိုင်းဆိုင်ရာမှာလုံးဝ HD quality ဖြစ်ပြီးသွားပါစေ okay ကျွန်တော်ဒီ post အတိုင်းထည့်ပြီးဆိုရင်ကျွန်တော်ဆိုအားလုံးပြီးလောက်ဖြစ်သွားခဲ့ပြီးဆိုရင်ဒီဥစ္စာတစ်ချက်ပြန် check out လုပ်ပြီး export လုပ်ပြီးသွားလိုက်ပါနော်ကျွန်တော်ပြန်ပြောပြီးမယ်ပထမတော့ကျွန်တော်တင်လိုက်တဲ့ original video ဖြစ်တယ်ဒုတိယမှာတော့ဒီအခန်းတစ်ခုအနေနဲ့ထည့်လိုက်တယ်တတိယမှာကျွန်တော် copy video ထည့်လိုက်တယ် copy video ဘယ်လို edit လုပ်ပြီးသွားဆိုကျွန်တော် picture လေးပြပြပေးတယ်ဒီနောက်ဆုံးမှာတော့ကျွန်တော်ဒီမှာဆိုရင် test နဲ့ကျွန်တော်ဒီ share လုပ်ပြီးဆို icon တစ်ခုထည့်ပြီးမှကျွန်တော်ဒီကနေ export ဆိုပြီးသွားလိုက်ပါမယ် export တစ်ချက်နေမနေပြီးကျွန်တော်ဒီပုံစံလာပြီးကျွန်တော်ဒီမှာဒီ video ရဲ့နာမည်တစ်ချက်ပေးမယ် video နာမည်တစ်ချက်ပေးပြီးကျွန်တော်ဒီဥစ္စာဘယ်မှာ save လုပ်မယ်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာတစ်ချက် download ဆိုရင်လည်းတစ်ချက်တော့မှဒီ select file ရွေးပြီးဆိုကျွန်တော်ဒီကနေ export ဆိုပြီးတင်ပြီးသွားလိုက်ပါမယ်အခုဆိုကျွန်တော်ဆက်လက်မှာဆိုရင် exporting ဖြစ်နေပါလားခဏလေးကျွန်တော်စောင့်ပြရပါမယ်ကျွန်တော်ဆက် video export လုပ်တဲ့လုံးဝ successfully ဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက် close လုပ်လိုက်မယ်ပြီးရင်တစ်ချက်ပိတ်ပြီးမှအခုနောက်တော့ကျွန်တော် export လုပ်တဲ့ video တစ်ချက်တော့ကြည့်မှာပေါ့နော်တစ်ချက်ဖြတ်ပြီးမှအသစ်ပြန်ဖွင့်လိုက်မယ်ဖွင့်ပြီး download နဲ့တစ်ချက်သွားမှဒီမှာဒီဥစ္စာကျတော့ကျွန်တော်တို့အခုနောက်တော့ download ဆွဲတဲ့ video ဖြစ်တယ်ဒီဥစ္စာကျွန်တော် edit လုပ်ပြီးတင်ထားတဲ့ video ဖြစ်တဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော် page တစ်ခုမှာကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ကျွန်တော် page တစ်ခုမှာတင်ပေးသွားမယ့်အတွက်ကြောင့်ကျွန်တော်ရဲ့ page တစ်ခုကျွန်တော်ဖွင့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေမှာ selection ကိုနိုင်ကျွန်တော်တစ်ချက်သုံးလိုက်ပါမယ်ဒါကြတော့ကျွန်တော်ဒီ test အနေနဲ့ test ဆိုကျွန်တော်ဒီ send ပြတဲ့အနေနဲ့ကျွန်တော် video တင်ပေးတဲ့ဖြစ်ပါတယ်ကျွန်တော်ဒီမှာဆိုတစ်ချက်လာမယ်ကျွန်တော်ဒီမှာတော့ copy video လေးမှာအားလုံး copy video လေးဘာ issue မှမအားလုံး copy video လေးပေါ့နော်ဒါဆိုကျွန်တော်နမူနာအနေနဲ့ကျွန်တော်တင်ပေးတဲ့ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ photo and video တစ်ချက်နေမယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်အခုတော့ download ဆွဲထားတဲ့ဒီဥစ္စာကျွန်တော်တစ်ချက်နေမယ်အိမ်တော့ကျွန်တော်ဒီစာလေး copy လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက် open နေလိုက်မယ်ကျွန်တော်ဆက်မှာ video တင်တဲ့ဆိုမှာအစင်းအောင်ပြပြီးဆိုရင်ကျွန်တော်ဒီမှာ video နဲ့တက်ဆက်တဲ့စာသားတစ်ကောင်တစ်ခုရေးပြီးထည့်သွားမယ်ဒီစာသားရေးထည့်မယ်ဒီစာသားလေး copy ဖြစ်တဲ့အတွက်ကျွန်တော်ဒီနာမတစ်ချက် edit လုပ်ပြီးသွားလိုက်ပါမယ်ဒီပုံစံလေးလုပ်သွားပြီးမှကျွန်တော်ဒီမှာဆက် asset လေးကျွန်တော်ဒီလိုလေးချပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ဖြတ်ပြီးမှကျွန်တော်ဆက်ဒီမှာ wing to equal ပေါ့နော် okay ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေသွားမယ် okay ဒီပုံစံတားပြီးဆိုလို့ရှိရင်တော့ကျွန်တော်ဒီကနေတကယ်လို့ကျွန်တော်ဒီ video ကကျွန်တော်ကြော်ညာလုပ်ပြီးပါညာသွားတဲ့ဆိုရင်ကျွန်တော်ဒီ message ပါညာလုပ်ချင်တဲ့ကျွန်တော်ဒီဥစ္စာနှိပ်တော့ရတယ်တကယ်ကျွန်တော် call ပါညာလုပ်ချင်ဒီဥစ္စာနှိပ်တော့ရတယ်ကျွန်တော်တော့ရိုးရိုးအပြင်းပြေ video တင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးသွားမယ်ရိုးရိုးအပြင်းပြေ video ဆိုတာထက်ဆိုင် entertainment video လို့ခေါ်တာပေါ့နော်ကျွန်တော်ဒီ limit video တင်ပြီးသွားမှာကျွန်တော် video ပေါ်တော့ခဲ့တယ်ကျွန်တော် follower လည်းအရင်များပြီးလာတာဆိုရင်ကျွန်တော်တို့ဒီ video ကြားမှာကြော်ညာလေးလက်ခံနေရတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကြော်ညာလက်ခံဖို့အတွက် extended လုပ်ပြီး video လေးကျွန်တော်တင်ထားတာပေါ့နော်တကယ်လို့ကြော်ညာပေးတဲ့လူရှိလို့ရှိရင်လည်း video တစ်ပုတ်ကြော်ညာတစ်ပုတ်စင်ဘယ်လောက်ဆိုပြီးရတဲ့မျိုးတွေရှိတာပေါ့နော်အစောတုန်းကတော့ကျွန်တော်ရပါတယ်နောက်ပိုင်းကျတော့နည်းနည်းအလုပ်ရှုပ်တော့ခဲ့တဲ့အတွက်ကျွန်တော်မလုပ်ဖြစ်တာပေါ့နော် okay
ဒီနေ့ဒီဗီဒီယိုမှာကျွန်တော်ပြပြတဲ့ဥစ္စာအားလုံးနားလည်သဘောပေါက်မယ်နေမှာကျွန်တော်ဒီ page quality အဝိုင်းဖြစ်တဲ့ဥစ္စာလည်းဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီးကျွန်တော်ရဲ့ channel ကျွန်တော် page မှာ video အသေးစိတ်လုပ်ပြီးကျွန်တော်တင်ထားပေးတယ်တကယ်လို့ page quality အနည်းအဝိုင်းဖြစ်တဲ့ဥစ္စာ fix လုပ်ချင်တယ်ကိုယ်တိုင်လုပ်တက်ချင်တယ်ဆိုရင်လည်းကျွန်တော်ရှိမှတင်တန်းတက်ပြီးကိုယ်တိုင်လုပ်ယူလို့ရပါတယ်အပေါ် Viber number တစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်ကျွန်တော်တင်တန်းကြတော့ Facebook group နဲ့တင်ထားပေးတယ်ဖြစ်တယ် Facebook group မှာဆိုရင်ကျွန်တော်ဒီ video နဲ့အသေးစိတ်လုပ်ပြီးတင်ပေးတယ် video already တင်ထားပေးတဲ့ဖြစ်တဲ့အတွက်ကျွန်တော်လူချင်းမျိုးကြိုက်တဲ့ချင်းအားတဲ့ချင်းမှာတင်တန်း joining လုပ်မှအားတဲ့ချင်းမှာဝင်ကြည့်လို့ရတယ် affiliate link affiliate မှာစာသက်ဆိုင်တဲ့ဒီ tag လေးတွေအားလုံး video နဲ့တွဲလုပ်မှတင်ထားပေးတဲ့အတွက်ကျွန်တော်လူချင်းမျိုးတွေအရင်ကအဆင်ပြေမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်